sanction is not enough. We have sanction plus another thing like a perspective, a hope. Danka a ye yu me sura ne ro ma lao do ba u. Danka a ye yu mu a bien. Nau ta kao na ri lo yin ba ri phit la nai ma le. Ba ri myo lin lo ya ma le so de me long de khu le ba bo lo ba le me. Da ha nai ngai yin ne tan taman yi lo na phet twa mi za de phet yin mhou de phet lo ya me kaisa myo ba. Kha jan jan a jin chou mi byo ya yin carrot and stick mong la u de phet ဒုတ်တဖက်လုပ်ငန်းစဉ်လို့လဲဆိုနိုင်ပါတယ်လို့ပြင်သစ်နိုင်ငံသားဝင်ကြီးဘနတ်ကော့ချ်နဲကမြန်မာနိုင်ငံအပေါ်ထားရှိရမယ့်နိုင်ငံတကာမူဝါဒတရက်ကိုပြောကြားသွားတာပါပြင်သစ်နိုင်ငံသားဝင်ကြီးဟာမြန်မာနိုင်ငံအရေးနဲ့ပတ်သက်ပြီးဒေသတွင်းမြန်မာအိမ်ကြီးချင်းနိုင်ငံတွေနဲ့ဆွေးနွေးပြောဆိုဖို့အာရှဒေသတွင်းခီးလှည့်လည်နေတာပါတင်းနှင်းလာနေကစင်ကာပူနိုင်ငံကိုသွားရောက်ခဲ့ပြီးဒီနေ့မနေ့ပိုင်းမှာတော့ထိုင်းနိုင်ငံမှာထိုင်းနိုင်ငံသားဝင်ကြီးနတ်တီယာပီပယ်ဆောင်ဂရမ်နဲ့တွေ့ဆုံခဲ့ပါတယ်ဝင်ကြီးချုပ်ဆူရာယွတ်နဲ့လည်းတွေ့ဆုံလိမ့်မယ်လို့မျှော်လင့်ရပါတယ်မြမအရေးအတွက်တစ်ဖက်မှာကုလသမဂ္ဂအထူးကိုယ်စားလှယ်အိဗရာဟင်ဂမ်ဘာရီကဒေတာရင်းခီးစဉ်လှည့်လည်ပြီးဆွေးနွေးမှုတွေလုပ်ခဲ့တယ်လို့ပဲပြင်သစ်နိုင်ငံသားဝင်ကြီးကလည်းဥရောပသမဂ္ဂအနေနဲ့ဘလို့ပံ့ပိုးဆောင်ရွက်မှုတွေလုပ်တင်တယ်ဆိုတာကိုလေ့လာနေတာပါသူဟာမစ္စတာဂမ်ဘာရီနဲ့လည်းမနေ့ကစင်ကာပူမှာတွေ့ဆုံခဲ့ပါတယ်မြမနိုင်ငံမှာစစ်အစိုးရကစက်တင်ဘာလအတွင်းယဟန်တန်ကာနဲ့ပြည်သူလူထုရဲ့ငြိမ်းချမ်းတဲ့ဆန္ဒပြမှုတွေကိုရရက်ဆက်ဆက်ဖြိုခွဲခဲ့ပြီးအမေရိကန်ပြည်ထောင်စုနီးတူဥရောပသမဂ္ဂကလည်းစီအစိုးရအပေါ်မှာအရေးယူဒဏ်ခတ်မှုတွေကိုတိုးမြင့်ဖို့သဘောတူခဲ့ပါတယ်။မြန်မာပြည်ကထွက်တဲ့တစ်မာကြောက်မြေရနာစတာတွေကိုတင်သွင်းခွင့်ပိတ်ပင်ဖို့စီစဉ်ထားပေမဲ့ကုလသမဂ္ဂကိုယ်စားလှယ်မစ္စတာဂမ်ဘာရီရဲ့ညှိနှိုင်းမှုတွေဘလောက်အထိခီးရောက်မလဲဆိုတာကိုစောင့်ကြည့်တဲ့သဘောနဲ့ဒီအရေးယူမှုတွေကိုလက်တွေ့အကောင်အထည်မဖော်သေးပါဘူး။ The fact that we cannot accept just to be reacting facing the images in the TV then to stop after a while 10 days မြန်မာအရေးနဲ့ပတ်သက်လာရင်သတင်းတွေပေါ်လာတော့ဝိုင်းပြီးကန့်ကွက်လိုက်ကြပြီးရင်ပြန်ငြိမ်သွားအဲ့ဒါမျိုးမဖြစ်သင့်တော့ပါဘူးဗုဒ္ဓဘာသာဝင်ဖုန်းကြီးတွေကိုစစ်အစိုးရကရင်းရဲဆက်ဆက်နှိပ်ကွပ်ခဲ့တဲ့ရုပ်ဆိုးလာတဲ့မြင်ကွင်းတွေကြောင့်ဒီကိစ္စအပေါ်နိုင်ငံတကာပြည်သူတွေရဲ့အမြင်နိုင်ငံရေးအခြေအနေအားလုံးဟာပြောင်းလဲသွားခဲ့ပါပြီလို့ပြင်သစ်နိုင်ငံသားဝင်ကြီးကပြောကြားခဲ့ပါတယ်သူဟာထိုင်းနိုင်ငံခီးစဉ်ပြီးရင်ဗုဒ္ဓဦးနေမှာတရုတ်နိုင်ငံကိုလည်းခီးဆက်ဖို့ရှိပါတယ်ခင်ဗျာ